对不起，哎，对不起，老板，再一个，来，等一下，来。OK， 这老路古阿婆婆又变来啥的嘛逼？哪里啥话的？陈爸爸，我是杨老板。陈爸爸，你给我进来，你们老家嘛的？完了吧？找谁完了吧？OK， 铺了吧，铺了铺了，找你啊铺。拿回来了吗？你往那边拿的了？来了吧。吃麦吧。老马啥都没的，接着。你娃比，你娃比，来啥？过来了。好，你娃比。开始。来来来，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 来一个，
ကိုကြီးရှေ့ကနည်းနည်းလေးဖယ်ပေးပါဦးလေအကိုကြီးကျွန်တော်ပြောရမို့ဘူးလိုက်တဲ့ကပြောတာကိုကြီးကျွန်တော်ပြောရမို့တော့လိုက်တဲ့ကပြောတာကျွန်တော်ပြောလိုက်ပြောပေးပါဦးကြီးကောင်ကြီးခဲ့ပါအားနဲ့အေးဟုတ်လားပါကံဘလူဝဆရာလေးဆွဲမဲ့ပါဣဇိဣဇိတမတ်တာရာဣဇိရောက်ဘပတ်ကြီးရောမလို့ရဆက်မလို့ရဘာလို့လဲကောင်းတယ်ကောင်းဟဲ့ဘောဒီတော့ဘောပါလာရမယ်ဆိုတော့ချင်းဝဲပြီးပြီငါးဘောဆက်လိုက်ပေးတယ်တော့အမှန်တော့ဟိုပုံညက်လို့ပြရတာအခုဘာလို့မှန်နေလဲမာဆက်ဆက်လို့ခံရအာကိုရေလိုင်းထဲမှာတော့မဆဲကြပါနဲ့ဆဲကြပြန်ထွက်ဆဲကြမလို့ပါလေလိုင်းထဲမှာမဆဲပါနဲ့ဖေရနေရဖေရမွေးနေကောင်လေးလာပါလားဆဲကြပြီးလိုက်ပါလာပါလိခရာမင်းလေးရပြီဟာဘိုးလေးလာပါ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 လာကောင်းဝမ်းကြီးပါတော့အိုင်လန်နော်ကျွန်တော်ကြီးရကြောက်တယ်ကျွန်တော်အရာနဲ့ခံရတာကျွန်တော်အရာနဲ့ခံ1 2 1 2 over ကပလူယိုတူဆရာလေးစနမတ်ပါဒီမှာလေကျွန်တော်တာဂရကွင်းမှာပါကိုတာဂီတာကွင်းမှာတာဂီတာဘောလုံးကွင်းသားမှာပါအကိုအဲဟုတ်ပါတယ်ဆိုင်ကာဘောပုံမှန်ပုံမှန်ထောက်ကိုဆောင်းရလေးအိုင်လိုက်မယ်ဆရာလေးနောက်နာကြတော့မသိဘူးခင်ဗျာကျွန်တော်တို့ကဆရာလေးတို့သူရောပါရိုးသူနဲ့ရှင်သူပါရိုးသူပါအမကပလူရိုးသူဒီဟိုဆရာလေးရှင်သူပါไปหน้าบาร์เราไล่ตุ๊ดดีว่ะฮัลโหลเวตเฮ้ยกูซีโร่ครับผมมาเดี๋ยวครับตอนนี้ใครรู้ตุ๊ดดีก็ดีบักก็โยโย่ตรีโหบักก็กู12แมตช์ป่ะเสียเลยอ่ะဘာပဲဘောလားဘာအကို၄မှတ်၁၂မှတ်ပါဟာဘယ်လာပဲထိနေကြတယ်ပြင်းတော့သူ့လုံးဝေးတာဘာလဲဘာမှ၁၂မှတ်ပါဘာလို့ရလဲဘယ်လိုလဲနောက်လိုက်တာတို့တို့တို့အဲ့လိုပဲဟုတ်ပါတယ်ဆရာလေးကအများကိုကောင်းလွန်းကြည့်ပါတယ်Hello? Wei ma lon na. Hey. Hey bro. Nari. Dem la bien no, le lo fine ya ma, le lo me ya o di ne 73 ya ni za na ya ma, no.
ဘာလို့လဲရရင်၄တောင်းပေါ့မရဘူးလေမင်းတို့ဒီနေ့ကမရဘူးလေဟေးအေးမရဘူးလို့၄တောင်းပြောကြတာလို့ဆိုနော်ဘာတော့လဲတော့ရှိလုံးမကြတယ်ဘာပဲလာရည်我们一起学猫叫，一起喵喵喵。